Shwe le yin chin mi chou song long ga ma chou so ba de covid 19 yoga a long ta si ni ye chin ma chano Shwe le yin ga le face mask de tag de bi yo chano ru hand sanitizer de tong bi yo chano ru ei ko ye lou at tha de mai sui twe chou song pe ni ba de yoga bi ya kin sin yaw ka kwe ni chou song pe ni ba de khu twe ni ya de na tha ain le ya ro chano ru na tha a si dai le ya ro Shwe bu lan ne 66 lan thaw de kin ni ya khaw ma cha de ni ya le ma ti shi ba de အိမ်ဝယ်ဖို့အတွက်ဒီကျွန်တော်တို့ဈေးကြုံမှာဆိုင်ဝင်ထားတဲ့အကူနဲ့မားနေရကျွန်တော်တို့ဒီရွှေလန်းဘေ့ချ်ကိုပြီးခဲ့တဲ့နှစ်လပိုင်းအတွက်တွေ့ပြီးတော့ကျွန်တော်တို့အလုပ်လာအပ်တဲ့အဝယ်ရှာခြင်းနဲ့ရေမွန်တောင်မြို့တည်တင်းနဲ့ကျွန်တော်မဟာမြိုင်ထဲမှာတောင်းဆိုမှာတောင်းကြတဲ့ဒီဘက်နေရာလက်လာတွေရှာခြင်းနဲ့လူချင်းနဲ့ရှာပေးပါဆိုကျွန်တော်တို့ခိုင်နေတဲ့ဒီဘက်ဆက်ရှိ
တယ်။ဈေးစကားပြောတယ်။ပြောပြီးတဲ့အခါမှာတော့အခုတွေ့နေရတဲ့66လမ်းရွှေဘူလမ်းကြောင်းကနှစ်ထပ် RC တိုက်လေးကိုရွေးချယ်ပြခဲ့ပါလေဗျ။အဲ့တော့ဒီလိုမျိုးအလားအလာကောင်းတဲ့မြေခွက်လေးတွေကိုကျွန်တော်တို့ထိုးဆောင်ပေးနိုင်ခဲ့တဲ့အတွက်လည်းအထူးဝမ်းသာပါတယ်။ပြီးတော့ကျွန်တော်တို့ကို Facebook မှာတွေ့ပြီးတော့ယုံကြည်နဲ့လှုပ်လာအပ်တဲ့အတွက်လည်းအထူးဝမ်းသာရပါတယ်ခင်ဗျာ။ပြီးတော့ကျွန်တော်တို့ရွှေလမ်းရထုံးချနိုင်မယ်ကျွန်တော်တို့ ਨੇ မိဖတ်ကျိုးဆောင်အင်ဂျင်နီယာကျိုးဆောင်နေတယ်တွဲဖက်လောက်ကင်ပြီးတော့ဒီမြေခွက်လေးကိုကျွန်တော်တို့အဝဲအကျိုးဆောင်ပေးနိုင်ခဲ့တာကိုအထူးဝမ်းသာရပါတယ်ခင်ဗျာအားလုံးကိုကျေးဇူးအထူးတင်ပါတယ်ခင်ဗျာ